ရှင်လာသောဓမ္မမိတ်ဆွေညီအစ်ကိုမောင်မောင်ပေါင်းတို့ယနေ့ဖတ်ရှုကြားနာရတဲ့တရားဟောရာကျမ်းအခန်းကြီး30အပိုင်ငယ်15ကနေ20မှာလူတို့ရွေးချယ်ရမယ့်လမ်းနှစ်သွဲအသက်ရှင်ခြင်းနဲ့တည်ခြင်းအကြောင်းကိုဖော်ပြထားပါတယ်မိုးစေကတေဂာနီမှာဣသရေလလူမျိုးတို့အားမကောင်းရာကိုစွန့်၍ကောင်းရာကိုပြုဖို့လူဆိုးလူမိုက်တို့ရဲ့လမ်းစဉ်ကိုရှောင်ရှားပြီးဘုရားသခင်ရဲ့တရားတော်တော်သင်ချက်ကိုလိုက်နာလျက်သူတော်သူမြတ်တို့ရဲ့လမ်းကိုရှောက်လန်းနေထိုင်ကြဖို့အတွက်ဆုံးမတော်သင်ခဲ့ပါတယ်။မိုးစေရဲ့တော်သင်ချက်တွေဟာခေတ်အဆက်ဆက်မှာလူတို့လိုက်နာတဲ့တော်သင်ချက်တွေဖြစ်တာကြောင့်ကျမ်းစာတော်မြတ်မှာမှတ်တမ်းတင်ထားပြီးတော့မှဝါရင်းကာလအတွက်လိုက်နာကျင့်သုံးကြဖို့အသင်းတော်ကနေပြီးတိုက်တွန်းနှိုးဆော်ထားပါတယ်။ဧဝံဂေလိကျမ်းရှင်လုကာအခန်းကြီး9အပိုင်ငယ်22ကနေ25မှာလည်းပဲခရစ်တော်ဖျားရှင်ကမိမိရဲ့လဝါးကားတိုင်းကိုနှိမ့်စင်ထမ်းပြီးတော့မှငါနောက်သို့လိုက်စီငါအတွက်အသက်ဆုံးရှုံးတဲ့သူဟာအသက်ကိုရလိမ့်မယ်ထာဝရအသက်ရဖို့အတွက်မိမိရဲ့အသက်ကိုစွန့်ဖို့ဖျားရှင်ကပြောကြားနေပါတယ်သခင်ခရစ်တော်ခံစားရမယ့်ဒုက္ခဝေဒနာတည်ခြင်းနဲ့ရှင်ခြင်းအကြောင်းကိုကြိုတင်ပြီးတော့မှပြောပြပါတယ်ခန္ဓာကိုယ်နဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေခံစားရပြီးတော့မိမိအသက်ကိုပေးလှူမှရှင်မြန်ထမြောက်မယ့်အကြောင်းကိုခရစ်တော်ကတွင်တင်နေပါတယ်ခရစ်ယာန်ဘဝတရားဆိုတာသခင်ယေရှုလိုကားတိုင်ထမ်းပြီးကိုရောရှင်ပြသတဲ့လမ်းအတိုင်းလိုက်လျှောက်ရမှာပဲဖြစ်ပါတယ်ကားတိုင်ဆိုတဲ့ဒုက္ခလမ်းစဉ်ဟာတနည်းအားဖြင့်မိမိကိုယ်တိုင်ငြင်းပယ်ခြင်းတကူကောင်းစိတ်တွေကိုဖယ်ရှားပြီးတော့မှမေတ္တာတရားပြည့်ဝစွာနဲ့မိမိရဲ့အရေးအချင်းတွေခွန်အားတွေကိုသူများတွေရှင်သန်ဖို့အတွက်ရရောစွာပေးဆက်ရတဲ့အသက်တာပါပေးကမ်းခြင်းအဖြင့်သာကျွန်ုပ်တို့တွေဟာပြန်လည်ပေးကမ်းခြင်းခံရမှာဖြစ်ပါတယ်ဒါကြောင့်ကားတိုင်ကိုထန်းငါးနောက်ကိုလိုက်ကြစမ်းမှာဆိုတဲ့ခရစ်တော်ဖျားရှင်ရဲ့ဖိတ်ခေါ်တဲ့ကိုနှလုံးသွင်းလျက်မိမိတို့ကိုပျက်စီးမှုတွေကိုပို့ဆောင်မဲ့အပြစ်ဒုစရိုက်နဲ့ခရစ်ယာန်ဘဝနဲ့မဟတ်ဆက်တဲ့အတ္တမာမာနတွေအမုန်းတရားနဲ့ယံလိုစိတ်တွေပောင်းဝင်းကျင်ကနေပေးတဲ့မလုံးတွေကိုတွန်းလှန်ဖယ်ရှားပြီးငါဟာလမ်းဖြစ်တယ်ဆိုတဲ့ခရစ်တော်သခင်ပေါ်မှာတစ္ဆာရှိကကိုယ်တော်ရဲ့တရားတော်တွင်တင်ချက်အပေါ်တွင်အခြေခံတဲ့ကောင်းငင်ယောက်ကြောင်းလမ်းကိုသာရွေးချယ်ရှောက်လှမ်းနိုင်ကြပါစေ။ကြိုးစားရှောက်လှမ်းကြပါစို့။